စကိုင်းတိုင်းဟောင်းမလင်းမြို့နယ်ရွှေပြည်အေးမြို့ကိုစစ်ကောင်စီကတာလွန်အင်အားနဲ့နယ်မြေရှင်းလင်းရေးလုပ်နေပြီးဒေသခံအရသားတချို့ပြစ်ဒဏ်ခံရတယ်လို့တော်လိုင်းရေးအင်အားစုတွေကပြောပါတယ်။အာဏာသိမ်းမှုနှစ်နှစ်ပြည့်တဲ့ဖေဖော်ဝါရီ၁ရက်နေ့ကရွှေပြည်အေးမြို့ကိုတော်လိုင်းရေးအဖွဲ့၄ဘွဲ့ပေါင်းပြီး၃ရက်ကြာစီးနင်းထားရမှာဖေဖော်ဝါရီ၄ရက်နေ့မှာတော့ပြန်လည်ဆုတ်ခွာခဲ့ပါတယ်။စစ်တပ်ကအင်အား၂၀၀ကျော်နဲ့နယ်မြေရှင်းလင်းရေးလုပ်နေပြီးအခုလိုပြစ်ဒဏ်ခဲ့တာဖြစ်တယ်လို့အမျိုးသားညီညွတ်ရေးဆိုရခန်းနီးခိုင်တန်ရဲအမှတ်တဲ့ဟောင်းမလင်းအဖွဲ့နဲ့နှီးဆက်သူတဦးကပြောပါတယ်ကျွန်တော်တို့ကတော့စနစ်တကျခွာစစ်ဆင်ခဲ့ပြီပေါ့လေဘလို့တဲ့သူတို့ဟိုမြို့သူတို့ဒါတာလုံးရအောင်တုံးပြီးတော့ပြန်စီးပြီးတော့မှနေနေရှင်းလင်းရေးလုပ်နေတယ်အဲဒီချိန်မှာဒီကျွန်တော်တို့အပြစ်မဲ့အရသာပြစ်သူ၃ယောက်ကိုသူတို့ခေါင်းကိုတင်ပြစ်ပြီးတော့မှပြစ်တတ်ထားပြီပေါ့လေခုတော့ခုချိန်မှာဒီတိုက်ပွဲလေးတိုက်နေတဲ့ကာလကျွန်တော်တို့အမြင်မှာရှိတော့တိုက်ပွဲတိုက်နေတဲ့ကာလမှာပြည်သူလူထုကအရန်ရဲတယ်ဘလို့ရဲလဲဆိုတော့အဲကျွန်တော်တို့ကဒါတနက်ကြီးရမှာမှာတို့တနက်ဒီမှာမှာတနက်ဒီကြီးတန်းနေမှာမှာတို့ချောင်းမှာပြုတ်ပါခဏတင်းချောင်းမှာလို့ပြောရအောင်မှာအချို့ကတို့အိုးအိမ်ကိုစိတ်မချလို့အဲလိုဟိုဆွဲပြီးနေနေရရှိတယ်ဟောလေပြစ်တက်ခံရတဲ့ရက်သား၃ဦးနဲ့တဦးကစီဒီယံပြုတ်လုထားတဲ့မုံရွာတက္ကသိုလ်အရှိတိုင်းပညာဌာနမှကတိကအသက်38နှစ်အရွယ်ကိုစင်မျိုးထွတ်ဖြစ်တယ်လို့သိရပြီးကျန်တဦးကိုတော့တီးကြအတီးပြုတ်နိုင်ခြင်းမရှိသေးပါဘူးဟောင်းမလေးမျိုးတောင်ပန်းမိုင်း၃၀ခန့်အကွာအိန္ဒိယနယ်စပ်အနီးချင်းရွင့်မြစ်အရှိတ်ကန်းကရွှေပြည်အေးမြို့ကို PDF တွေကဖေဖော်ဝါရီ၁ရက်နေ့နနက်၈နာရီခန့်မှာစစ်ကြောင်း၃ခုခွဲပြီးစီးနင်းခဲ့တာဖြစ်ပါတယ်။မြို့ပေါ်ကစစ်တပ်နဲ့သူတို့လက်နက်ဆင်ပေးထားတဲ့ပြူစောတိအဖွဲ့တို့ပူးပေါင်းတပ်ဆွဲထားတဲ့ဂိတ်စခန်း၃ခုကိုတော်လှန်ရေးအင်အားစုတွေကတပြိုင်တည်းဝင်တိုက်ခဲ့ကြတာပါ။ NUG ရဲ့ခန်းနီးခရိုင်အမှတ်၁တရင်ဟုံးမလင်း HPDF HPDF 124 HPDF မိုးချိုတရင်တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တပြိုင်တည်းကျွန်တော်ဝင်စီးတယ်တပြိုင်တည်းကျွန်တော်တို့ဆက်တနိုင်မှာအကုန်ရသွားတယ်အဲ့ချိန်မှာပစ္စောတီအထိနာတယ်ပေါ့စကောင်စီရောပစ္စောတီရောအဲ့မှာသူတို့ရဲ့ဒါရှေ့ဒီရဲ့စိတ်ကမ်းဖြစ်တဲ့သူတို့ပင်မစကန်ဌာနချုပ်မှာအကုန်လုံးသွားစုပြုံနေကြတယ်အဲ့မှာကျွန်တော်တို့အဲ့ဒီအဲ့ဒါပြီးတော့ကျွန်တော်တို့2နာရီအဲ့ချိန်မှာဒါ Jet Fighter ပြန်ဝဲနေပြီဆက်တနိုင်မှာပေါ့နော်အဲ့ဒါလည်းမပစ်ဘူးအဲ့ကျွန်တော်ဂျက်ဖိုက်တာခဏလေးအဝေးရောက်သွားပြီးအချိန်မှာကျွန်တော်တို့သူတို့ပင်မစကန်ကိုစစ်ကြောင်း၃ကြောင်းထပ်ခွဲပြီးတော့ထပ်ထိုးတယ်။အဲ့ထပ်ထိုးတဲ့အချိန်မှာ၄နာရီပေါ့နော်၄နာရီနဲ့၅နာရီကြာမှာ ME 35ကျွန်တော်တို့၃ကြော့ပြစ်ခတ်ပါတယ်၄ကြောင်းနဲ့ရွှေပြည်အေးမြို့ကို PDF တွေကစီးနင်းထားပြီး၃ရက်အကြာနေ့လယ်ပိုင်းမှာ၄ကြောင်းကလာပစ်တဲ့စစ်ကောင်စီရဟတ်ရင်တစည်းကို PDF တွေကပြစ်ချနိုင်ခဲ့တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်အသေးစိတ်ကိုတော့အတိမပြုတ်နိုင်သေးပါဘူး PDF တွေစီးနှင်းထားတဲ့82နှစ်နာရီအတွင်းမျိုးစိတ်ကမ်းမှာကရုတ်ချင်းတွေလှိုင်ကောင်းတွေနဲ့အခိုင်အမာတိဆောက်ထားပြီးအင်အား60ခန့်ရှိတဲ့စစ်ကောင်စီပင်မစခန်းကလွဲရင်ရွှေပြည်အေးမြို့ကိုအပြည့်အဝထိန်းချနိုင်ခဲ့တယ်လို့ကာဝေးအဖွဲ့တွေကပြောပါတယ်ဖေဖော်ဝါရီ၄ရက်နေ့နံနက်ပိုင်းမှာစစ်တပ်ကအင်အားအလုံးရင်းနဲ့တက်လာချိန်မှသာမျိုးရင်းမှပြန်လည်ဆုတ်ခွာခဲ့တာဖြစ်တယ်လို့သိရပါတယ်တိုက်ပွဲတွေမှာစစ်ကောင်စီဘက်မှထိခိုက်သေးဆုံးမှုများတယ်လို့ PDF တွေကပြောပေမဲ့အသေးစိတ်အတိမပြုတ်နိုင်သေးပါဘူးတော်လိုင်းအဖွဲ့တွေဘက်မှ HPDF 124အဖွဲ့ဝင်အသက်28နှစ်အရွယ်ရဲဘော်ဖုန်ကြီးအသက်26နှစ်အရွယ်ရဲဘော်နိုင်လူနဲ့ခန်းနီးခရိုင်အမှတ်၁တရင်မှရဲဘော်ဒီဒီတို့တေဆုံးခဲ့တယ်လို့သိရပါတယ်ရွှေပြည်အေးမြို့တက်ဟာရခိုင်စစ်အာဏာရှင်ဟောင်းဗိုလ်ချုပ်မှုကြီးတန်းရွှေခစ်ကစကိုင်းတိုင်းတိုင်းမှုဗိုလ်ချုပ်သားအေးတီထောင်ခဲ့တဲ့မြို့ဖြစ်ပါတယ်2014ခုနှစ်သကောင်စင်းရရက်ကွက်၁၁ခုနဲ့အင်ဂျင်480နီးပါးရှိပြီးလူဦးရေ 2,500 ကျော်နေထိုင်ပါတယ်ရွှေမျောလုပ်ငန်းတွေတင်းတွင်ကြဲကြဲလုပ်ကိုင်ကြတဲ့ဒေသဖြစ်ပါတယ်ရွှေပြည်အေးမြို့အထက်ပိုင်းဟုံးမလင်းမြို့မှာစစ်ကောင်စီရဲ့ခြေလျင်တရင်တရင်ခြေမြန်တရင်နှင်းရင်အခြေစိုက်ပါတယ်ရွှေပြည်အေးမြို့အောက်ဘက်မိုင်30ခန့်အကွာဖောင်းပြင်မြို့မှာလည်းစစ်ကောင်စီရဲ့ခြေမြန်တရင်နှင်းရင်ရှိပါတယ်ဒါအပြင်ရွှေပြည်အေးမြို့နေကြေးရွာတွေမှာစစ်တပ်နဲ့နီးကပ်တဲ့ဆက်ဆံရေးရှိတဲ့ရှမ်းနီမျိုးသားများတပ်မတော် SN 891တရင်ရဲ့ထိန်ချုပ်နယ်မြေတွေဖြစ်တယ်လို့စုံစမ်းသိရပါတယ်။အာဏာသိမ်းပြီးနှစ်နှစ်အကြာမှာတနင်္ဂနွေကမြို့နယ်ပေါင်း330အနက်တဝက်ခန့်သာထိန်ချုပ်ထားနိုင်တယ်လို့စစ်ကောင်းဆောင်မဲအောင်လိုင်ကဝန်ခံထားပါတယ်ခင်ဗျာ။